phong biểu là đã bố ra nấu tरी bhavana nó bố ra nấu tरी bhavana bị rồi bà biểu về biểu thay đâu metta bhavana nó lu lô cả gì mà tất cả lô cả gì mà nó lu ở sống tập vàoတရားတစ်ခုလို့တော့ပြောခြင်းဟုတ်လားမေတ္တာတရားဆိုတာဘာတော့မေတ္တာတရားဆိုတာတတ္တဝါတွေကိုချမ်းသာစေခြင်းနဲ့စိတ်ထားလေးကိုပြောတာမေတ္တာကိုချစ်ခြင်းလို့ဘာသာပြန်ကြတာတွေကနားလည်မှုတွေဝေဝါးစေနိုင်တယ်လို့ထင်တယ်ချစ်ခြင်းဆိုတာကရှုပ်ထွေးတဲ့ပိုးလောင်းတဲ့ပြောရတာခက်တယ်မေတ္တာကအဲ့လိုမခက်ဘူးရိုးရှင်းတယ်ဖြူရှင်းတယ်တန့်ရှင်းတယ်မေတ္တာဆိုတာဘာလဲလွယ်လွယ်လေးနားလည်ထားရမယ်မေတ္တာဆိုတာသူများကိုချမ်းသာစေခြင်းနဲ့စိတ်ပဲဟုတ်လားမေတ္တာဆိုတာဘာလဲသူများကိုချမ်းသာစေခြင်းတာဟုတ်လားဘေးတွေရန်တွေကြားရောက်နေမယ်ဆိုရင်မချမ်းသာနိုင်ဘူးဒါကြောင့်ဘေးတွေရန်တွေမကြမရောက်ပါစေနဲ့ကျမ်းမာရေးဖောက်ပြန်နေမယ်ဆိုရင်မချမ်းသာနိုင်ဘူးဒါကြောင့်ကျမ်းမာရေးတွေမှာဖောက်ပြန်ကြပါစေနဲ့ကျမ်းမာရေးကောင်းပါစေဟုတ်လားစိတ်ဆင်းရဲတရားတွေကြုံပြီးတော့စိတ်ကိုမထားတတ်ရင်လည်းပဲချမ်းသာမှာမဟုတ်ဘူးဒါကြောင့်စိတ်ကိုချမ်းသာအောင်ထားနိုင်ကြပါစေသုံးချက်ဖုံဖုံပြောလိုက်တယ်သတိလေးထားပြီးတော့နားထောင်ကြည့်နော်ဒါကြောင့်တောင်းတန်းဆရာတော်ဘုရားကြီးတစ်ချိန်လုံးကမေတ္တာဘာဝနာမှာပေါက်မြောက်တယ်လို့နော်ထင်ရှားကြော်ကြတော်မူခဲ့တဲ့တောင်းတန်းဆရာတော်ဘုရားကြီးမေတ္တာကိုလေးရှိတယ်လွန်ကောင်းပြမာနဲ့လူတတ္တဝါဟူသည်မြတ်တို့သည်ဘေးရန်ကင်းကွာကိုယ်စိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေနော်အထက်ကဆန်းရလားဟုတ်လားပြမာနဲ့လူပြင်ပါတော့တတ္တဝါဟူသည်မြတ်တို့စီအပေပုံသားတွေကိုယူလိုက်ကုံသွားပြီနော်ပြမာနဲ့လူတတ္တဝါဟူသည်မြတ်တို့သည်ဘေးရန်ကင်းကွာကိုယ်စိတ်နဲ့ဖြာကျမ်းမာချမ်းသာကြပါစေဒါဆိုရင်ရပြီနော်အဲ့ဒါလေးကိုဆိုရိုးလေးကိုတကယ်ကြည်ပြုံးနေအောင်ကြက်မှတ်ပြီးတော့တူလေးရွတ်နေစိတ်ကိုအဲ့ဒီထဲမှာထည့်ပြီးတော့ရွတ်နော်ရွတ်နေပါများလာလို့ရှင်ဒီစိတ်ထားလေးကပို့ပြီးတော့လေးနက်မှုရှိလာတယ်ရွတ်တာနဲ့စိတ်ထားတာနဲ့ကအဝင်ခွင့်ကြဖြစ်လာတယ်ရွတ်နေတာမဟုတ်ဘဲနဲ့စိတ်ရဲ့မြင့်မြတ်တဲ့စေတနာတွေကလည်းကင်းဝတ်နေတယ်ပေါ့တတ္တဝါတွေဘေးရန်ကင်းကြပါစေနော်ကျမ်းမာရေးကောင်းကြပါစေနှလုံးစိတ်ဝမ်းငြိမ်အေးကြပါစေဒါလေးကိုထက်ကလုံနေလို့ရှိရင်မေတ္တာရဲ့သဘောဟာနော်အလွန်တရာမှအာနိသင်ကြီးမားတယ်သူများကိုချမ်းသာစေခြင်းနဲ့စိတ်ထားဟာပထမဦးစွာချမ်းသာစေခြင်းနဲ့စိတ်ထားနေတဲ့မိမိကိုယ်ကိုပို့ပြီးတော့အရင်ချမ်းသာစေလိမ့်မယ်ဒါမေတ္တာပို့တယ်ဆိုတဲ့နေရာမှာတချို့ကတမန်ငါရှံကားအဖြစ်သူများအတွက်အလုပ်လုပ်နေတာလို့ထင်เสียရှိတယ်ဟုတ်တယ်သူများအတွက်လည်းအလုပ်လုပ်ရရောက်ပါတယ်တကယ်မေတ္တာအားကြီးရင်ပတ်ဝန်းကျင်ကိုအများကြီးကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တယ်သို့တော့မေတ္တာပွားတာကိုဘုံဘုံကဘလို့ပြောချင်တာဆိုကိုယ့်အတွက်အဓိကအလုပ်လုပ်နေတာလို့ပြောချင်ကိုယ်စိတ်နှလုံးကိုကြိမ်ဖန်များစွာဒုက္ခပေးနေတယ်အလိုမကျမှုဆိုတဲ့ဒေါသမီးတောက်ကိုနှိမ့်သက်နေတာလို့ဆိုချင်တယ်ဟုတ်လားဒေါသရဲ့နှိမ့်ဆက်ခြင်းကနေပြီးတော့တတ္တရအောင်ကြိုးပမ်းအထောက်နေတာများသောဖြင့်ဘုန်းဘုန်းတို့ရဲ့စိတ်တွေကဒီအလိုမကျမှုနဲ့ပဲပတ်ဝန်းကျင်လောကရဲ့ပုံမှာတုံ့ပြန်ကြတာများတယ်နော်ဘုန်းတို့ဒေါသတွေဖြစ်ကြတယ်ဆိုတာတက်မဲ့အရာတွေရဲ့ပုံမှာဒေါသဖြစ်တယ်ဆိုတာအလွန်ရှားပါတယ်ဖြစ်ရင်လည်းပဲတိတ်ပြီးတော့နော်ပြင်းပြင်းထန်ထန်ကြီးမဖြစ်တတ်ဘူးပေါ့ဟုတ်လားတက်ရှိတွေပုံမှာပဲဖြစ်ကြတယ်ဟုတ်တယ်နော်တက်ရှိတွေပေါ်ဖြစ်တယ်ဆိုတာမှလည်းပဲအိဆန်တွေပုံမှာဖြစ်တာတဲ့နော်လူတွေပုံမှာပဲဖြစ်တာများတယ်လူတွေပုံမှာဖြစ်တယ်ဆိုတာလည်းမှလည်းပဲကိုယ်နဲ့မသိတဲ့လူတဲ့ကိုယ်နဲ့သိတဲ့လူပုံမှာပို့ပြီးတော့ဖြစ်ကြတာများဘူးလားများနော်ပြောရရင်ကိုယ်နဲ့ဆက်ဆံနေတဲ့လူတွေရဲ့ပုံမှာအလိုမကျတဲ့စိတ်တွေနဲ့ဘုန်းဘုန်းတို့ကအနေများကြတာပေါ့နော်ဒါကြောင့်စိတ်နှလုံးကမအေးချမ်းတာတော့ပတ်ဝန်းကျင်လောကရဲ့ပုံမှာမြင့်မြတ်သောတုံ့ပြန်မှုတစ်မျိုးလို့မြင့်မြတ်တဲ့သဘောထားတစ်မျိုးလို့ဘုန်းဘုန်းကတော့ဆိုခြင်းနဲ့မေတ္တာဆိုတာမြတ်စွာဘုရားကတော့ယောဂီတို့အမြဲတမ်းရွတ်နေတာပဲလေမေတ္တာတုတ်ထဲမှာဘလို့ဟောတာတော့တိဋ္ဌံစရဏိတိန်နောဝတေယနောယာဝတ္တဝိတမေတောဧတံတရိန်ဒိဋ္ဌိယဗြဟ္မမိတံဝိဟာရမိရမှာဟုတ်လားရက်နေတဲ့အခါမှာပဲဖြစ်ဖြစ်သွားနေတဲ့အခါမှာပဲဖြစ်ဖြစ်ထိုင်နေတဲ့အခါမှာပဲဖြစ်ဖြစ်လျှောင်းဆက်နေတဲ့အခါမှာပဲဖြစ်ဖြစ်တတ္တဝါတွေပေါ်မှာချမ်းသာစေခြင်းနဲ့ဆိုတဲ့မေတ္တာပြဋ္ဌာန်းတဲ့တတိကလေးနဲ့နေမယ်ဆိုလို့ရှိရင်အဲ့ဒါအလွန်မြတ်သောနေခြင်းဖြစ်တယ်လို့ဒီလိုပြောတာဟုတ်လားနိုးချနေတဲ့အချိန်တိုင်းမှာတော့မြတ်စွာဘုရားမေတ္တာနဲ့နေစေခြင်းတာဟုတ်လားထိုင်နေသွားနေရက်နေအိတ်နေတတိကလေးရှိတယ်ဘာတတိလေးလဲတတ္တဝါတွေကိုချမ်းသာစေခြင်းနဲ့စိတ်လေးထားတဲ့တတိကလေးဟုတ်လားဧတံတတိအဋ္ဌိယ
ငါတတ္တဝါတွေပေါ်ချမ်းသာသေးခြင်းနဲ့စိတ်ကလေးထားပါမယ်လို့အမှတ်တတိလေးနဲ့နေတာပါဟုတ်လားအဲ့လိုနေမယ်ဆိုရင်တပါတော့အလွန်မြတ်တဲ့နေခြင်းလို့မြတ်စွာဘုရားဟောဟုတ်လားအဲ့ဒီမေတ္တာတရားအလွန်တရာမှတရားဓမ္မတို့ဘုန်းတို့ရဲ့စိတ်နဲ့ဘဝကိုကာဝယ်ဆောင်ရှောက်နိုင်တယ်နော်အထူးသဖြင့်ဒေါသမီလောင်ကျွမ်းခြင်းကနေတတ္တရာရအောင်ကာဝယ်ဆောင်ရှောက်နိုင်တယ်ဒေါသကိပါဏမေတ္တာယနိဗ္ဗာပင်တိနရုဒ္ဓမမြင့်မြတ်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်တွေဟာအလိုမကျမှုဒေါသမီးကိုမေတ္တာရေဖြင့်ညှိမ့်သက်ကြတယ်လို့ဒီလိုမြတ်မြတ်စွာဘုရားနိလန်ပေးတယ်ဟုတ်လားအဲ့တော့ဒီနေရာမှာမေတ္တာတရားကစိတ်ကိုကာဝယ်ဆောင်ရှောက်တယ်ဆိုတာတဲ့ဘဝအိုတောင်ကာဝယ်ဆောင်ရှောက်နိုင်တဲ့အစွမ်းတတ္တိတွေကိုမြတ်စွာဘုရားမြင်တော်မူတဲ့အတွက်ကြောင့်များစွာဟောထားတာရှိတယ်နော်ယောဂီတို့မေတ္တာအကျိုး7မျိုးဆိုပြီးတော့လူတိုင်းရဲ့ခေါင်းထဲမှာမှတ်သားထားတာရှိတယ်နော်အိမ်နိုးချမ်းသာကောင်းစွာအိမ်မက်ချစ်လျက်လူနဲ့စောင့်လက်နှမြစိတ်မိသားတို့ရှောင်ရှားကိုမှလင်းစွာစိတ်တည်ရွှင်ကြည်မျက်နှာတေဃမတွေးလားလေးမြမဆက်တပြားသည်မေတ္တာပွားမှုအကျိုးတွေရရနော်အိမ်နိုးချမ်းသာဟုတ်လားအိတ်တဲ့ခါမှာပဲဖြစ်ဖြစ်နိုးထလာတဲ့ခါမှာပဲဖြစ်ဖြစ်ချမ်းချမ်းသာသာအိပ်ပျော်သွားတဲ့ချမ်းချမ်းသာသာနိုးထလာတယ်တောင်တွေးမြောက်တွေးနဲ့အိပ်ဖို့ကြိုးစားနေရတာမျိုးသူ့ဟာမရှိဘူးစိတ်နှလုံးကငြိမ်းအေးတဲ့အတွက်ကြောင့်ခေါင်းပေါ်ခေါင်းချလိုက်တာနဲ့ခဏနေရင်ငြိမ်းငြိမ်းချမ်းချမ်းလေးအိပ်ပျော်သွားတယ်နိုးလာပြီဆိုရင်လည်းအေးအေးမောရတဲ့အနေအထားမျိုးမရှိဘူးနော်ပူစရာလောင်စရာကိုအရင်တွေးတာမျိုးမရှိဘူးကြီးကြီးလင်းလင်းနော်အေးအေးဝပြီးတော့လန်းလန်းဆန်းဆန်းနိုးလာတယ်မေတ္တာရဲ့စွမ်းရည်တတ္တိနော်အဲ့ဒါကိုမှအဲ့ဒီလိုအကျိုးရလက်တွေမရှိဘူးစင်စင်ရဲအိပ်ပျော်သွားတယ်စင်စင်ရဲပဲနိုးထလာတယ်ဆိုရင်ငါမေတ္တာရေချိန်တော့နဲနေပုံရတယ်လို့ခွက်ကိုသိရမယ်ဟုတ်လားမေတ္တာအားကောင်းမှအိတ်တာနိုးတာချမ်းသာတယ်လို့နားလည်ရမယ်ဟုတ်လားအိမ်နိုးချမ်းသာကောင်းစွာအိမ်မက်အိမ်မက်တာတောင်မှစိုးစိုးဝါးဝါမမက်ဘူးမေတ္တာထက်ရဲ့စွမ်းရည်တတ္တိနော်အိတ်နေတဲ့အချိန်မှတောင်အကျိုးသက်ရောက်မှုရှိတယ်လို့မြင်စေခြင်းဘုံဘုံဟုတ်လားအိပ်ပျော်နေတဲ့အချိန်မှတောင်မှဒီစိတ်ကိုပါတော့လွှမ်းမိုးထားတယ်ကိုဘုန်းတော်ကမေတ္တာအားနည်းတဲ့အခါကျတော့အလိုမကျမှုကိုပဲဘုန်းတော်အားကြီးအောင်လေ့ကျင့်ထားသလိုဖြစ်နေတဲ့အခါကျတော့အိမ်မက်ထဲမှာတော့အလိုမကျစရာတွေကလာလို့ဘာလို့နော်ရိုက်ခတ်နေဟုတ်လားအိမ်နိုးချမ်းသာကောင်းစွာအိမ်မက်ပြီးတော့ဘာလဲတော့ချစ်လျက်လူနဲ့ကိုယ်ပတ်ဝန်းကျင်ကလူတွေရဲ့မေတ္တာကိုလွယ်လွယ်လေးရတယ်ကိုယ်ပတ်ဝန်းကျင်မှာရှိတဲ့နော်အမနုဿလူမဟုတ်တဲ့တတ္တဝါတွေရဲ့မေတ္တာကိုလွယ်လွယ်လေးရတယ်နော်ချစ်လျက်လူနဲ့ကိုယ့်ကိုချစ်ခင်နဲ့မြတ်နိုးတယ်ဆိုလို့ရှိရင်ကိုယ့်ကိုအကျိုးရှိအောင်ပဲသူတို့ကလုပ်ကြမှာပဲကိုယ်အန္တရာယ်ကြပဲရောက်မယ်ဆိုသူတို့ကာကွယ်စောင့်ရှောက်နိုင်တယ်ဆိုကာကွယ်စောင့်ရှောက်ပေးမှာပဲဒါကြောင့်မြတ်စွာဘုရားစောင့်လက်နဲ့များတယ်ဟောဒါကိုမသိနိုင်တဲ့အကြောင်းအရာတစ်ခုတောင်မြတ်စွာဘုရားမြင်တာဟုတ်လားလူတွေနဲ့တည်ချစ်တယ်ဆိုတာတော့ရန်ရိုးရှင်းပါတယ်ဒါကလက်မခံစရာမရှိပါဘူးကိုယ်ကပတ်ဝန်းကျင်ပေါ်မှာမေတ္တာစိတ်ထားတယ်ဆိုရင်ပတ်ဝန်းကျင်ကလည်းကိုယ့်ပေါ်မှာမေတ္တာစိတ်ပြန်ထားတယ်ဆိုတာကအလွန်မှမှန်ကန်ပြီးတော့သိဖို့အလွန်လွယ်ကူတဲ့ကိစ္စတစ်ခုပါ။အော်ဆိုလူတိုင်းကမေတ္တာရဲ့စွမ်းရည်တတ္တိကိုမလွန်ဆန်နိုင်ကြဘူး။တော့မေတ္တာအားကြီးတဲ့ပုဂ္ဂိုလ်ကိုဘယ်သူမှမချစ်ဖဲမနေနိုင်ဘူးမလွန်ဆန်နိုင်ဘူး။အိုးလူတွေမုန်းတယ်ဆိုတာမုန်းစရာရှိလို့အိုးလူတွေချစ်တယ်ဆိုရင်လည်းချစ်စရာရှိလို့ဒီသဘောလေးတွေကိုမြင်ရမယ်ဟုတ်လား။အဲ့ဒါနဲ့တရားတောင်ချစ်တယ်ဒါတော့ဘုန်းဘုန်းတို့မမြင်နိုင်တဲ့ကိစ္စ။ချစ်ပြီဆိုလို့ရှိရင်ဘာလို့မလုပ်ကာကွယ်မယ်စောင့်ရှောက်မယ်နတ်တို့ရဲ့အဆောင်အရှောက်ကိုတောင်ရနိုင်တယ်ဒီလိုဟောတာဟုတ်လားဒါကြောင့်အာရခတရားဆိုတာစိတ်တွေမကောက်ဘဝကိုပါစောင့်ရှောက်တာလို့ဘုံဘုံကပြောတယ်နော်စောင့်လက်နဲ့များပြီးတော့ပါတော့စိတ်မိသားတို့ရှောင်ရှားကိုမှာအားဝစရာကောင်းတယ်နော်သက်မေရဲ့အပေါ်မှာတောင်လွှမ်းမိုးတာနော်စိတ်မိသားတို့ဟုတ်လားအစိတ်တွေမိတွေလက်နဲ့မျိုးစုံဒါတွေကြောင့်ဘုံဘုံတို့မှာအန္တရာယ်မရောက်နိုင်ဘူးမကြနိုင်ဘူးမေတ္တာအကာအကွယ်စောင့်ရှောက်ကိုသာဘုံဘုံတို့ဟာလုံခြုံအောင်ကာကွယ်စောင့်ရှောက်ထားနိုင်မယ်ဆိုခဲ့ရင်ပေါ့ဟုတ်လားစိတ်မိသားတို့ရှောင်ရှားကိုမှာလျင်စွာစိတ်တည်တဲ့ဟောဒါလေးလေတော့ဘာဝနာတရားမှာမွေးလေကြတဲ့ပုံကိုယ်တွေနားလည်ထားတဲ့တော့လျင်စွာစိတ်တည်တယ်မေတ္တာတရားစိတ်ကိုအမြန်ဆုံးငြိမ်စေတဲ့တမာတိအမြန်ဆုံးရစေတဲ့ကမ္မထံတရားတစ်မျိုးလို့ဟောတာတချို့ဒီလိုစိတ်တွေငြိမ်ပါဘူးဘုရားတမာတိရအောင်ဘယ်လိုလုပ်ရမလဲတချို့လဲခံနေတယ်မေတ္တာကိုသတိမရမိကြဘူးနော်မြတ်စွာဘုရားတုဝတ္တန်စိတ်တန်တမာတိယတိလို့နော်အတိအကျဟောထားတာတုဝတ္တန်စိတ်တန်တမာတိယတိစိတ်ဟာမြန်မြန်ဆန်းဆန်းငြိမ်ကြသွားတယ်မေတ္တာအားကောင်းလို့ရှိရင်ဘုံဘတော်သဘာဝကြကြစဉ်းစားကြည့်ပါလေစိတ်ကမငြိမ်တာများသောအားဖြင့်ဒေါသနဲ့ပဲမငြိမ်တာအလိုမကျမှုနဲ့ပဲမငြိမ်တာတခါလေတရားထိုင်ရင်လည်းဒေါသမီးတောက်တတ်တယ်နော်နောက်ဝေဒနာတွေပြင်းထန်နှလုံးသွင်းမတက်လို့ရှိရင်အဲ့ဒါဒုက္ခရောက်မယ်တရားထိုင်ရင်လည်းဘာတွေဖြစ်နိုင်တော့
အကုသိုလ်ဖြစ်နိုင်သေးတယ်ဟုတ်လားအရာရာဉာဏ်ရှိလို့လွယ်နော်